arise and watch us where we go and help us to be wise in times when we don't know. Let this be our prayer when we lose our way. Lead us to a place, guide us with your grace, to a place where we'll be safe. Amo mondo senza più violenza, un mondo di giustizia e di speranza. Ognuno di una mano sua vicino, simbolo di pace, di fraternità. Siento que ci sale ပြောပြပါအတန်23နှစ်ပါခင်ဗျကျွန်တော်တို့ပဲကြီးနေရလားသူတို့ငယ်နေရလားမဟုတ်ပြီနော်နော်ငယ်ငယ်လေးတွေပဲကောနံပါတ်လေးပြောပြပါဂျူဘလီထောင်းဖြစ်ပါတယ်ဂျူဘလီထောင်းโอเคအခုလိုမျိုးမှာကိုကြားနဲ့မနေနဲ့နှစ်ယောက်လှဲကြီးလိုက်တယ်ဘယ်လိုမျိုးလေးခံစားရလဲကြားနဲ့ဆင်းတယ်လှဲကြီးခါဘယ်လိုခံစားလဲကြားနဲ့ဆင်းဟောကျွန်တော်ဒီလိုလဲမမျှော်လင့်ခဲ့ပါခင်ဗျာဒီလို အမတမဲတော့လက်တယ်လက်ခဲ့တယ်ဆိုတော့အရန်လဲပျော်မိပါလက်လက်လန့်ခဲ့တယ်အဲ့လိုဖြစ်တယ်တကယ်လားတရားမှလက်မကြည့်ဘူးလို့ထင်တာလားအေးဟုတ်တယ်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 
Che? Le. Ah. Mi è un po' stato guai, te l'ha detto. Ma te l'ha detto? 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 ဒီဆက်ဆက်ပြီးမျောခြင်းသေးတယ်ဆိုရယ်စိတ်ကူးနဲ့ကျွန်တော်အဆုံးထိဆက်မျောတာပေါ့နော်ဒါပေမဲ့သာပါတော့အဲ့မှာအဲ့ဒါလေးကြည့်ရတော့ပြောမလို့တော့ဒါပေမဲ့ကျွန်တော်သွားကြည့်လိုက်ခေါင်းစဉ်ကတော့လစ်ဂရန်ဒီဆိုတာအရင်ပြီးရှေ့လောက်တယ်အခုလိုရဲ့နိုင်ငံအဓိကလူပဲချက်ကအဲ့ဒါပဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ရေးကြည့်ရတော့ဒီလောက်ပါမယ်ကဲဘသူစီသွားမှာဘသူဖီးမသွား
โอเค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 โอ
많이 느낀 적이 많아. Thank you, thank you. Congratulations. 오케이. 좋아요. 좋아요. 와. 이거 봐. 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 이거 봐